အခုတစ်ခါမှာတော့ collocation ထဲက languages ဆိုတဲ့ language ဆိုတဲ့ပုတ်ကလေးကိုဘယ်လိုဖြေမလဲဆိုတာလေးတစ်ချက်တူတူပြန်ကြည့်လိုက်ရအောင်เนาะအဲ့ဒီစာပိုက်ကလေးကိုလေ skim and scan လုပ်လိုက်တော့ language ဆိုတာလေးတွေ့တယ်ပြီးရင်ဒီမှာ listen တို့ဘောနော် speak တို့ listen to speech တို့ဆိုတော့ maybe communicate လုပ်တဲ့ဟာ language အကြောင်းကြီးပြောထားတာလေးဖြစ်မယ်ပေါ့နော်ဆိုရင်စဖတ်ရအောင်Language comes so naturally to us that it is easy to forget what a strange and miraculous gift it is. All over the world, members of our blank faction, they are breathed into hisses and hums and squeaks and pops and listen to others do the same. So language to naturally come, naturally ဖြစ်လာတဲ့ဟာလေးပေါ့နော်အဲ့ဒါလေးပြောထားတယ်ပြီးတော့ all over the world, members of our ဘာဖြစ်မလဲတော့ကဘာပေါ်မှာရှိတဲ့ကဘာတစ်ခုလုံးမှာ members of our ဘာဖြစ်မလဲဆိုတော့ our beings ကထည့်လို့မရဘူး our human မရဘူး species animals တော့ species animals ထက်ဆိုင်ရင် species ကပဲဖြစ်မယ်ဆို our လို့ပြောလိုက်ရင်ငါတို့လို့ပြောတာလူတွေပေါ့နော်အဲ့ဒီမှာမှhis တို့ hums တို့ squats တို့ pop တို့ listen တို့အဲ့ဒါကြီးလေးတွေကတရိษံနေပဲလောက်တာမဟုတ်လူလဲလောက်တယ်ပေါ့နော်ဒီအတန်လေးတွေဆိုတော့ species လေးကိုရွေးထည့်ပေးပါတယ် We do this of course not only because we like the sounds but because details of the sound contain information about the blank of the person making them ဒါတွေလောက်တယ်ခုနပြောတဲ့အတန်ကြီးเนาะလောက်တယ်နားထောင်နေဆိုတဲ့ဟာလေးကတဲ့ဟိုဒီအတန်ကိုကြိုက်လို့မဟုတ်ဘူးပေါ့နော်ဆိုတော့သူဒီထဲမှာ information လေးတွေပါတယ်အဲ့ဒီ sound အတန်ထွက်လိုက်တဲ့ကမှာ information လေးတွေပါတယ်ဆိုတော့အဲ့ဒီ information မှာဘာ information လဲ intentions လား motivation လား burden လား motivating လား burden ကတော့မဖြစ်နိုင်ဘူးတော့ information ပေးမယ်ပေါ့နော်တရားကိုပေးတဲ့အခါ intentions လေးဖြစ်လေအရည်ရွယ်ချက်ပေါ့အားကြောင့်မို့လုပ်ရတယ်ဒီတန်ဘာကြောင့်မို့ထွက်တယ်ဆိုတဲ့ intention ကြီးဖြစ်နိုင်တယ်ဆိုတော့ intention ကိုပေးထားမယ်ပေါ့နော် we humans are fitted with a means of sharing our blank in all their unfathomable badness ဆိုတော့ဒီမှာပြောတယ်လေနော် information လေးတွေ share တယ်ဆိုတော့လူတွေကဘာလို့မလဲဆိုတဲ့အခါကျတော့ဘာလေးတွေကို sharing လုပ်တာလဲအခုပြောနေတာ language အကြောင်းပြောတာပေါ့နော် food က out of topic ဖြစ်နေမယ် creativeness တို့ products ကလည်း out of topic ဖြစ်နေမယ်တော့ဘာဖြစ်မလဲ ideas ပြောမယ်နော် ideas လေးတွေကိုအများနဲ့လူတွေကshare ဖြစ်တယ်ပေါ့နော် when we listen to speech we cannot be led to think thoughts that have never been thought before and that would never blank to us on our own ဟုတ်ပြီဒီမှာကွက်လက်ကလေးရှိတယ်ကွက်လက်အရှိမှာ would have ဆိုတာလေးရှိတယ်ဆိုတော့ဒီမှာထည့်ရမယ့် verb လေးဒီ past participle ဖြစ်မယ် option လေးကိုကြည့်လိုက်တော့ past participle က happen နဲ့ occur နဲ့ပဲရှိတယ်ဆိုတော့ happen နဲ့ occur မှာဘာလေးထည့်မလဲဆိုရင် happen ဆိုတာတခုခုဖြစ်တာပေါ့နော် mother case တို့တခုခုဖြစ်တဲ့ဟာ occur ကကျတော့ process တခုခုပေါ့နော် process တခုခုဖြစ်လာတယ်ဆိုတော့အခုပြောနေတာ language ကသူဟာနဲ့သူ naturally come ဖြစ်လာတာကိုရှင်းပြတာဆိုတော့ဒီနေရာမှာအခါလေးကပို့ပြီးမှအဆင်ပြေတယ်အဲ့တော့ဒါလေးကိုရေးထည့်ထားမယ်နော် Behold the bush burned with fire and the bush was not consumed man is born free and everywhere he is in chains Emma Woodhouse handsome clever and rich with a comfortable home and happy disposition seem to unite some of the best blessings of existence Energy equal mass times the speed of light square. I have found it impossible to carry the heavy blank of responsibility and to discharge my duty as king without the help and support of the woman I love. So dinali majichi the heavy now ma bali chemle heavy blank of responsibility. တော့ဒီမှာ off ပါတယ် responsibility က noun ဆိုတော့ noun preposition noun အတွက်လေးဖြစ်မယ်ဒီမှာကလည်း adjective ပဲရှိပြီးသားဆိုတော့ noun ထည့်ရမယ် noun ဆိုတော့ burden ပဲရှိတယ်ဆိုတော့ burden လေးကိုထည့်ပေးမယ်ပြီးရင်တော့ confirm လုပ်ပြီးမှ result လေးကြည့်ကြည့်ရအောင်ဖြည့်ထားတဲ့အဖြေလေးအားလုံးကတော့မှန်ပါတယ်ကျေးဇူးတင်ပါတယ်